ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Trian Travel Channel လေးကနေကြိုဆိုလိုက်ပါရစေ။ဒီ Channel လေးကို Season 10ဆက်ရခြင်းရဲ့အဓိကအကြောင်းရင်းကတော့ကျမတို့နိုင်ငံကြီးကပြားနာနေတဲ့အတွက်ချစ်တဲ့ပရိသတ်ကြီးအနေနဲ့လည်းစီးပွားရေးလူမှုရေးအဖက်ဖက်ကစိတ်ပြေစုမှုများပြေပေါက်စေရန်နဲ့ဒီသံတရာဘုဒ္ဓတော်များရရှိစေရန်ရည်ရွယ်ရေးတင်ဆက်ပေးရခြင်းပဲဖြစ်ပါရစေ။ဒီနေ့တော့နင်းနဲ့တူတူပင်ရမြောင်းလေးကိုတွားရောက်လေ့ပတ်ကြရအောင်။ပင်ရကပကံခင်းနောင်ပိုင်းမှာပေါ်ပေါက်ခဲ့တဲ့မြို့ပြနိုင်ငံတော်ဖြစ်ပါတယ်။တချင်ကဖုံးမင်းနေလာတောက်ပါပြီးမင်းနေပြီတော့ဖြစ်ခဲ့တဲ့ပင်ရကယခုအခါမှာတော့တတဲဦးမြို့နယ်တွေကကြီးရွာတွေအဖြစ်တိတ်ဆိတ်ငြိမ်သက်နေခဲ့ပါတယ်။တတဲဦးမြို့နယ်အတွင်းမှာတခြားထင်ရှားတဲ့မြို့အောင်တစ်ခုလည်းရှိပါသေးတယ်။အဲ့ဒါကတော့အင်းဝါဖြစ်ပြီးပင်ရခင်းနောင်မှာတည်ခဲ့တာပဲဖြစ်တယ်။အင်းဝါမြို့ဟာမှာနန်းတော်ရ၊ကျုံမြို့ရ၊ဘိုးစီနေရာတွေရှိနေသေးပေမဲ့ပင်ရမှာတော့နန်းတော်နဲ့ကျုံမြို့ရတွေမရှိတော့ပါဘူး။အင်ဝါကဒုတော်ဝရီနဲ့အေယာရီမြေဆွန်ရနေရာတွေမှာမြို့ကိုတည်ခဲ့ပြီးတတဲဦးမြို့ရဲ့မြောက်ဘက်မှာတည်ရှိပါတယ်။ပင်ရမြို့ပြကပန်လောင်မြေအနီးမှာတည်ရှိပြီးတတဲဦးမြို့ရဲ့အရှိတောင်ရင်ရွံမှာတည်ရှိပါတယ်။မက္ခရာမြို့အောင်ကိုလည်းစော်ကြီးနဲ့ဒုတော်ဝရီမြေဆွန်ရမှာမြို့တည်ထားပါတယ်။ရှီမင်းရဲ့ရေအရင်မြစ်စီမံခန့်ခွဲမှုကိုသတိပြုစရာပါ။ပင်ရကတတဲဦးမြို့ရဲ့အရှိတောင်ဘက်2မိုင်အကွာတတဲဦးကျောက်ဆယ်ကလန်မော်မှာတည်ရှိပါတယ်။လမ်းမဆက်သွယ်ရေးကောင်းမွန်ပြီးရွာခန့်အများစုကတောင်သူလုပ်ငန်းလုပ်ကိုင်ကြပါတယ်။ပင်ရကအတိတ်ကာလမှာမင်းနေပြည်တော်ဖြစ်ခဲ့ပေမဲ့အခုအင်ဂျီ200မပြည့်တဲ့အညာရွာလေးတရွာအပြစ်သားတည်ရှိပါတော့တယ်။ပင်ရမှာတောရောက်လေးလာလဲပတ်စရာအနည်းငယ်တော့ရှိနေပါသေးတယ်။လွန်ခဲ့တဲ့နှစ်ပေါင်း900ကျော်ကတည်ထားခဲ့တဲ့ပင်ရကဲလျာဂူကြီး၃လုံးကတတဲဦးကျောက်ဆဲကာလန်နဘီမှာဖိုကနောက်ဆိုင်တည်ရှိနေပါတယ်။ဂူကြီးတွေကရွယ်စားကြီးမလုံးတော့လမ်းမပေါ်ကနေလမ်းမြင်နိုင်တယ်။ဂူကြီးတွေကိုအတွင်းထဲထိဝင်ရောက်ပြီးဖူမျောလို့ရပါတယ်။ဂူကြီး၃လုံးနေမှာတက်သားနဲ့ဆောက်လုပ်ထားတဲ့တစ်ထပ်ကျောင်းသင်္ကန်းလေးရှိပြီးလေကားသုံးတဲ့တယုံနဲ့ကျောင်းဆောင်ဘက်ကိုရောက်ပါတယ်။ပင်ကားပင်ကင်းတုံမိုးချောင်းတင်ကန်လေးဖြစ်ပြီး15ဘေးပလဲများသာကျဲဝင်ပါတယ်။နေလေနေကင်းတွေမှာပင်ငိမ့်သက်တည်ဆင်းနေပြီးတန်နာရတပေးဆွမ်းနေပါတယ်။ဂူကြီးတုံလုံးအတွင်းမှာထိုင်တုံမိုးချောင်းစင်းတို့တော်ကြီးတွေရှိပြီးဂူကြီးတုံလုံးပြင်မဲ့နေရာမှာလည်းပင်ရခေအသေးချောက်ပပုလက်ရာတွေကိုအနီးကပ်လည်လာလို့ရပါတယ်။တချို့နေရာတွေမှာပြိုပြက်မှုတွေရှိနေပေမဲ့စနက်တကြာထိန်ထိန်ထားခဲ့ပြီးအစွန်းဆုံးဂူကြီးအနီးမှာရှီယောင်းအုပ်ရေကန်တခုရှိပါတယ်။အုပ်ရေကန်မော်ကိုထနောင်းမင်ကအုံမိုးထားပြီးအညာကြီးလက်တဘာဝရှုခင်းတွေကိုဂူကြီးတုံလုံးပေါ်ကနေကြည့်ရှုနိုင်ပါတယ်။တတဲဦးသားကဗျာဆရာကြီးကိုလေးအင်းဝကုံကြီးကတိုးစော်တီရရနဲ့ပတ်သက်လို့ယခုလိုဂုံယူပြီးပြောခဲ့ပါတယ်။ပင်ရမှာဘယံ6ဆက်မင်းနေပြီးတော့ဖြစ်ခဲ့သဗျာ။တက္ကသိုလ်694ကနေ926တိမင်းပြုတ်ခဲ့တာပေါ့။လောကနီတိကိုပါဠိလိုရေးတဲ့စတုရီကအမတ်ဆိုတာထပ်ပေါ်ခဲ့တယ်။လောကနီတိမြန်မာပြန်ကိုတော့ဆရာတော်ဥပုပ်ကရေးခဲ့တာပါ။ဗုဒ္ဓသာသနာတော်မှာငယ်စဉ်ကစူရင်နဲ့ပြစ်ချခံခဲ့ရတဲ့စူရင်ပြစ်ဆရာတော်ဆိုတာပင်ရခင်မှာပေါ်ခဲ့တာတွေပေါ့ပင်ရကအတိတ်မှာမြို့ပြနိုင်ငံတော်အထီးထူထောင်နိုင်ခဲ့ပေမဲ့အခုတော့အေးစေးတိတ်ဆိတ်ငြိမ်သက်လို့နေပါတယ်ပင်ရရဲ့မင်းလမ်းမပေါ်မှာတရုတ်ဆိုင်ငယ်တွေတရုတ်ထော်လာကြီးတွေတပိုးဝန်းတပိုးဝူခုံမောင်းနေကြပါတယ်ကောက်ရိုးတွေနဲ့အပြစ်တင်ထားတဲ့နွားလေးဟာလေးတိလေးကန်နဲ့တအီအီမောင်းနေနေကြတယ်ကျောင်းသူကျောင်းသားလေးတွေကစပင်းကိုစီလွယ်အိတ်ကိုစီနဲ့ကျောင်းသားကျောင်းမြန်မြင်ခွင့်တွေဟာပင်ရရဲ့မင်းလမ်းပေါ်မှာဥထုထွာလာနေတာကိုမြင်တွေ့နိုင်ပါတယ်တစ်ချိန်ကဒီမင်းလမ်းမကြီးတွေပေါ်မှာပဲစရံမြင့်တဲ့တွေစစ်တီရဲမဲ့တွေရောခြေချင်းလိန်အောင်သွာလာနေခဲ့ကြမှာပဲဖြစ်ပါတယ်။ပင်ရခေဘရင်နေထဲမှာစင်မြူတော်ကျိုင်းနေတဲ့ဘရင်တွေလည်းပါဝင်ခဲ့ပါတယ်။ပင်ရခေဘရင်တည်ရသူမင်းလက်ထက်မှာပန်းလာမြေအတွင်းစင်မြူအသေးတကောင်မျောပါလာတယ်။ဘရင်တည်ရသူတီတော့မင်းချင်းတွေကိုဆယ်ယူခိုင်းနေစင်မြူအသေးကိုမြေထဲကဆိတောက်တိုင်နေနဲ့ထုမတ်ပြီးတစည်းရှင်ဘွဲခံယူပါတဲ့။စင်မြူတော်ပိုင်ရင်တယံဇတာပေါ်ကျွယ်ဝမယ်။ဆိုင်ရီစဘာပေါ်များမယ်လို့ဘရင်တွေကယုံကြည်ခဲ့ကြပါတယ်။ပင်ရမှာအထူးလေးလာစရာနေရာတွေရှိနေပါသေးတယ်။ပင်ရရဲ့စီကုံသုံးစုအဖြစ်ထင်ရှားတဲ့ရွှေစီကုံ၊အောင်စီကုံ၊ညာစီကုံစီတီတော်တွေနဲ့ရွှေတောင်တော်ကိုတွားရောက်ဖုံမြောင်းနိုင်ပါတယ်။ပင်ရရွာလေကစာတင်ကျောင်းနဲ့မြင်းနေချင်းဆိုင်မှာအညာဆန်တဲ့တောလပည့်ရေးဆိုင်လေးတခုရှိတယ်။ပလတ်စတစ်ပိတ်ထားတဲ့မြို့ပြတရေစာတွေမှာစားနိုင်ပါတယ်။နွားနို့စစ်စစ်နဲ့ဖျော်ထားတဲ့လပည့်ရေးကတောရင်နဲ့ကြိုင်လိုင်းလာပါတယ်။လပည့်ရေးဆိုင်ကတစ်ထပ်အဆောင်လေးဖြစ်ပြီးခုံနလျားရှိတွေကိုခင်းထားတယ်။ဆွေမျိုးရဲ့တယောက်အိမ်ကိုအလဲသွားတဲ့ခံစားမှုမျိုးအဲ့ဒီတောလပည့်ရေးဆိုင်လေးကပြည့်စွမ်းနိုင်ပါတယ်။တော်လပည့်ဆိုင်လေးမို့တောင်သူတွေပွဲယုံလို့သားတွေတော်စည်းတွေစီကတော်တန်တော်စကားတွေနားမထောင်ပဲကြားရနိုင်ပါတယ်။ကျမတို့ချစ်တော်မိတ်ဆွေတို့လည်းစိတ်အားလက်အားရှိတဲ့အခါပင်ရကိုအရောက်သွားကြဖို့တိုက်တွန်းချင်ပါတယ်။ပင်ရမြောင်းကိုသွားရောက်ပြီးနှစ်ပေါင်း900ကျော်ပင်ရခေကကုပြားကြီးသုံးစုကိုစကိုင်းရွာတွေဘက်ကိုရောက်ရင်ဖူးပြအောင်ပူစီခြင်းမိပါတယ်။ကျမတို့နိုင်ငံမှာဘယင်းနေအုပ်ချုပ်မင်းလုပ်ခဲ့တဲ့ခေတ်တွေနှစ်တွေထင်သာမြင်သာရှိခဲ့ပါတယ်။မင်းဆက်အစုလိုက်ခေတ်တွေပြောင်းလဲခဲ့ကြတယ်။အင်ဝါခင်မတိုင်ခင်ကပင်ရခင်နဲ့စကိုင်းခင်ဆိုတာရှိခဲ့ပါတယ်။ပကံမပြတ်သုံးခင်လေးမှာပဲပကံနဲ့အပြိုင်လို့ဆိုပါရယ်။ပ
Pagan Kenang by Nerodia Pademi Letama, Ninsain de Dagabinega Memune, Bioshemu, Tinkaboa, Taro Tou, Atinkia, Yasatinianet, the Heturugo, Nerodia Pademita and then Casasi Hibari. Nadia Bremin Gangomi, Ta, Telasajos on Nandalari Akama, Shenino Tongo, a Jizunga Ninsainu, Alaga Makia Mune, and his own theatugo, Bele Muri Mamuza Vichimia Kebari. Ala Yasatinian Gangonji, and his own theatua, a Jizon Atinkiago, a Sejui Lo Janlo. Aguria Pansan Murigo, then you kebari. Biro, Inwago, Pion Shibi, Yaku Inwa Muniama, Pinyamugo, Legion, Dikebi, Mammy and Kebabu. Now, Dor, Inwa Tang Bang Ama Agua, Balami and Ama, Pinyamugo, Kurinet Town, Tonya the Saturn, Fifari Guyanima, Ditang Kedelo, Matayabari. Pinyago, Balami and Ama, Digedalo, Kisses a Lepe Yenuya, Mini Birorigo, Mitang, Tinyarima, Digedalo, the Tipu Mibari. Inwa Suinle, Dotari, Mina, Earimis on Nenia, Makia Suinle. So, Jimmy, do tell me, so ya, Sotapin Uboma, be ya made to marry. Ye don't all I adore, ye don't send me a dredge on look, you saw me body. Bean is a guy, Dija Mimi, Yanet, Namia, Ocho Ketan, do ya worry? Dorala, be ya did the decision, look, Mata, you get ya the a die. Bean and Dine, I mean, Mata, great up in Tariakona Sally, who need your body. A goose in, be ya the deha, Nibangonia, your dog gave you your body. Be ya came on, means I got toss up your bee, your mother great Tariakona Sally, and Econiana set out the jamming gave body. Pia mini bironi ajiga, a cool camaro, agents in a yaji do anineta shivare. Tayare is a gay in yaw, sura yapu in take tayare, look yours map you ya amape your body. She also anima de shini de yajia, the devum yogan in my agua, the devu jose lamma mati shini bari. Nilen again so in, down to yagan with sabugunes in jaramo, bobi de say nita de yaji babe your body. Pia gubiati donzu. This again yabe, shimu on pia go ale layare at the gati guji tonung jong, so lemma mane mabu. Being asked again, Yama, the Tama Lepa chain on Guji Tolo Nom of Chimini Lepa Toya Lila de Mari. Sagain Yago Dore, Lamoa, the Devu Jose Gala and Apamati Shibari. Lamo Ganile, Tendamienda Shilavari. Guji Tolo, Solo, Olo Jodon Baba, Languji Remoba. Bagampiari Lo, Langurati Sok Taram Yuwe Pipari. The Guji Rego, Badu Dire, Sura Atija Matija de Babu. No Piori Neve, Dumbe Songa Gugaro, the Edumin Dire Lusu Javari. Yet a yarre or sas on a shide, Lulesu, Jap Yamare. Bagangi layar in a yan to be in a telline pillow, a potted a liga regale a twin bama to Yab Yamare. Bagangi lo layari pime, Lule don't that Japare. Yupiani ram yabi, down better go to Tomyamia account and Janshini bari. Guji don't know Nima, Josari thinks he tarret Josagu a song little cuckoo led to each Iabame. Josagurema, Josan the chat to Yarajan, Josare at Sasu Yasuino. Dear to me at that, as an army got good on good yap mini alu and get ill, ye to talo. Goody, goobya, let out google to detail it look so java de day. Josaba the great jamet and the apiacy up in his ail, the yavare. Goody don't know how to day, Jima Javi bones and let to worry. The gooner to google, be the atoms of gama, damn your damn it is out tag worry. A leg gugaro a cheese on maple day. Been a gumaga, line pellany babby, gubo double ligari le bawi mari. But can only a goobya to repute, be a goody don't know how. Mandalay to the Uber machine, we may. Key doari jojo doari de demu niali to gulay pipari. Dinialigo, a lay doying. And yayada cans I added skin yago by lay paying. Pia shions only got she saw on it, pia city to go. Whom your name would drag dins at Bilayabari. Tiki doa samaligaro, siati haluling a key doa samaligo. Minyanka no dins at Bitajame pipari. Okay, why she? Jishunas and begage a letter to where Jesu din shibari. Jamaria Chanelia. Morning, Emma. She, Damio Piaqueluniva Pinide, Ditandra, Boduda Yabia, Niali Miago, Dinsa Pitoma Pitre, like him, subscribe Lobby Abbey, Gibu Down Sulebiazino. Mingla, she don't need a legal by signing Java de Shane.